အစိမ်းမော်အဖြူတင်အဖန်လာမှအနီရောင်စင်ကွန်ရသူ့ကိုရိုက်တော့ချလဲကျိုးကိုဆွဲပြီးငိုရှာတယ်ကျေးစီကန်ထဲမှာရေထဲမှာမွေကောင်းမှာရွှေမီးကွက်အညာကစင်ပြူအမွှေးထူကြက်သွန်ပြူဖူးကနေထောင်ဖောင်ကနေလေရဲနဲ့တွေ့လဲဆွဲနှပြောဘူးသူ့အပင်တွေချောင်းမတက်ကောင်းစကားကောင်းပါရဲ့ဖူးတန်နဲ့ပြောင်းဘူးအသီးပေါ်အပင်ပေါက်ခြေထောက်တစ်ချောင်းထောက်နတ်တီတနှစ်တစ်ခါပေါ်လို့လားရာဇာမင်းလောင်ထီးပြူဆောင်မိုးစုပ်လျင်စူနန်းလျင်မူစားလျင်ယူပဒိုင်းသည်ဒိုနွားတကောင်ဘုတ်တထောင်ရဟင်ကားသည်သူ့ပင်စီကမွေပွေးပြောက်သူ့အသီးကပြည်တောင်းလောက်တင်မောသည်နွားမတရားရေစင်းလာခြေရလဲပြောက်ရီလဲနောက်စံစေးရီခြေရှိချောင်းခေါင်းပဲညာအမီးခါလဲမှာချိန်ခွင်ရေလဲကောင်တောင်ထွန်းနှစ်သမီးနေတဲ့ကျွန်းကြောက်ပြင်းနှစ်သမီးအိမ်တိုင်းပိုးမဖောက်နိုင်တော့လဲတပေါက်သေး